မဲမင်္ဂလာပါခင်ဗျာကိုရီးယားအောင်ကြီး YouTube Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အလုတ်ဖောင်တင်တဲ့အခါရွေးချယ်ရတဲ့ကိုရီးယားနိုင်ငံရဲ့မြို့တော်များအကြောင်းနဲ့အလုတ်ဖောင်တင်တဲ့အခါအလုတ်ဖောင်ရဲ့အရေးကြီးပုံတွေအကြောင်းကိုကျွန်တော်အသေးစိတ်မျှဝေတင်ပြပေးပါမယ်ခင်ဗျာအလုတ်ဖောင်ရဲ့အရေးကြီးပုံကိုစပြီးတော့ပြောပြပေးပါမယ်အလုတ်ဖောင်ကအင်မတန်မှအရေးကြီးလာပါတယ်မိမိအလုတ်ဖောင်ကထက်ရပြင်ရမရှိဘူးတန်ရှင်းတက်ရက်နေဖို့လိုအပ်ပါတယ်။မွေးရင်ဖောင်ကိုမိတူနှဲလောက်ဆွဲလိုက်ပါ။မိတူမှာအရင်ဆုံးဖြည့်ကြည့်လိုက်ပါ။မိမိဖြည့်ထားတဲ့မိတူစာရွက်ကိုတက်သည့်နားလည်တဲ့သူဒါမှမဟုတ်တင်တန်းဆရာဆရာမဖြစ်ဖြစ်ပြကြည့်လိုက်ပါ။လုံးဝတေချာပြီးစူကမှတင်ပြရမယ့်မွေးရင်ဖောင်မှာလက်ရေးလာတဲ့သူစိတ်ချရတဲ့သူကိုရေးခိုင်းပါ။ကိုယ်တိုင်လက်ရေးလာရင်တော့ကိုယ်တိုင်ရေးတာအကောင်းဆုံးပါပဲ။မဖြစ်မနေဖြစ်ရမယ်ဆိုရင်တိတ်ကော်လီရှင်ပန်ကိုအသုံးပြုပါတခုခုလွှဲချော်လို့တဖန်ပြန်လဲပြပို့ခြင်းဖြစ်ခဲ့ရင်ခေါ်စာကြဖို့ကသူများတဲ့နောက်ကြပါပြီတဖန်ပြန်လဲပြပို့ခြင်းဖြစ်ခါမှာတင်းတန်းကဆရာဆရာမတွေအကူအညီတောင်းပီအိုကြီးကဆရာဆရာမတွေအကူအညီတောင်းအတင်းပူဇော်ပေမဲ့ဘာမှလုပ်ပေးလို့မရနိုင်တာဖြစ်တဲ့အတွက်မိမိဘက်ကလုံးဝအမှားယွင်းမရှိအောင်ထက်ခါထက်ခါစစ်ဆေးပြီးမှတင်ပါတဖန်ပင်လေပြပို့ခြင်းအဖြစ်များတာကတော့လိုင်စင်ပုံမှာဆောင်းမွေးဖြီတုံးကပုံနဲ့လှုပ်ဖောင်တင်တဲ့အခါအသုံးပြုတဲ့ပုံတူးနေရင်အကောင်းဆုံးပါပဲခင်ဗျာ password နံပါတ်၄စစ်ပါမှတ်ပုံနဲ့နံပါတ်၄စစ်ပါခုံနံပါတ်၄တိရှာထက်ထက်အခါကစစ်ပါခင်ဗျာလှုပ်ဖောင်ကအင်မတန်မကိုအရေးကြီးလာပါတယ်လှုပ်ဖောင်ချက်ချင်းရောက်တာကမှခေါ်စာကြဖို့ကမြန်မာဖြစ်ပါတယ်ခင်ဗျာနောက်တစ်ခုကတော့ကိုရီးယားနိုင်ငံကိုလာပြီးဆိုအလုတ်ဖောင်တင်တဲ့အခါရွေးချယ်ရတဲ့မြို့တွေအကြောင်းကိုဆက်လက်တင်ပြပေးပါမယ်ခင်ဗျာကိုရီးယားနိုင်ငံရဲ့မြို့တွေကိုကျွန်တော်အထက်ပိုင်းမြို့တွေနဲ့အောက်ပိုင်းမြို့တွေဆိုပြီးတော့ကျွန်တော်နှစ်ပိုင်းခွဲလိုက်ပါမယ်ကိုရီးယားနိုင်ငံရဲ့အထက်ပိုင်းမြို့တွေကတော့နံပါတ်1မှာရှိတဲ့ဆိုမြို့နံပါတ်4မှာရှိတဲ့အင်ချုံမြို့နံပါတ်6မှာရှိတဲ့ဒဲချောင်းမြို့နံပါတ်8မှာရှိတဲ့ဂေအောင်ဂီတိုမြို့နံပါတ်9မှာရှိတဲ့ဂန်ဝန်းတူမြို့နဲ့နံပါတ်10မှာရှိတဲ့ချွန်ချောင်းနန်းတို့မြို့တွေကတော့ကိုရီးယားနိုင်ငံရဲ့အထက်ပိုင်းမှာရှိပါတယ်။ကိုရီးယားနိုင်ငံရဲ့အောက်ပိုင်းမှာရှိတဲ့မြို့တွေကတော့နံပါတ်1မှာရှိတဲ့ပူဆန်မြို့၊နံပါတ်3မှာရှိတဲ့ဒဲဂူမြို့၊နံပါတ်5မှာရှိတဲ့ခွန်ဂျူးမြို့၊နံပါတ်9မှာရှိတဲ့ယူဆန်မြို့၊နံပါတ်12မှာရှိတဲ့ဂျောင်းလာနန်းတို့မြို့၊နံပါတ်13မှာရှိတဲ့ဂျေဂျူတို့မြို့တွေကကိုရီးယားနိုင်ငံရဲ့အောက်ပိုင်းမှာတည်ရှိပါတယ်ခင်ဗျာ။ကိုရီးယားနိုင်ငံရဲ့အထက်ပိုင်းမြို့တွေကအောက်ပိုင်းမြို့တွေထက်လူပိုးစီကားသလိုလူနေမှုပိုပြီးတော့မြင့်မားပါတယ်။မြို့တော်ဆိုးမြို့တည်ရှိသလိုပြည်ပဆိုင်ရာလေစိတ်တည်ရှိရာအင်ချွန်မြို့ကလည်းကိုရီးယားနိုင်ငံရဲ့အထက်ပိုင်းမှာပဲတည်ရှိတာဖြစ်ပါတယ်ခင်ဗျ။အထက်ပိုင်းမြို့တွေကအောက်ပိုင်းမြို့တွေထက်ပိုပြီးတော့အေးပါတယ်။အထက်ပိုင်းမှာမိုင်းနဲ့-20ဆိုအောက်ပိုင်းမှာမိုင်းနဲ့-9လောက်ပဲရှိပါတယ်။အေးသက်သာရင်တော့အောက်ပိုင်းမြို့တွေကိုရွေးချယ်သင့်ပါတယ်ခင်ဗျ။အောက်ပိုင်းမှာမြန်မာတွေအများဆုံးတွေ့ရတဲ့မြို့တွေကတော့ဘူဆန်မြို့နဲ့ဦးဆန်မြို့တွေပဲဖြစ်ပါတယ်။ဘာသာစကားကလည်းစိုးဘာသာစကားနဲ့ဘူဆန်ဘာသာစကားမတူညီပါဘူး၊ကွဲပြားပါတယ်။အထက်ပိုင်းကလူတွေကအောက်ပိုင်းကိုတော်ကြလို့မပြောင်းချင်ကြသလိုအောက်ပိုင်းကလူတွေကလည်းလူရှုပ်လို့အထက်ပိုင်းပြောင်းမလာချင်ကြပါဘူးခင်ဗျာ။စိုက်ပျိုးရေးတို့ကုန်ထုတ်တို့ကိုတော့ဂွန်ကျူးဘက်မှာအများဆုံးတွေ့ရပါတယ်။ဂွန်ကျူးကြီး၊ဂွန်ကျူးလေးဆိုပြီးတော့နှစ်ခုရှိပါတယ်။စိုးတို့အင်ချွန်းတို့ဘက်မှာလည်းကွန်ထရိုးတို့စိုက်ပျိုးရေးတို့ကိုများများတွေ့ရပါတယ်။ဂန်ဝန်တို့ပြည်နယ်ကတော့80ရာခိုင်နှုန်းတောင်တွေဖုံးလွှမ်းနေတာပါ။တည်တည်ချံလို့စိုက်ပျိုးရေးလုပ်ငန်းတွေကိုဂန်ဝန်တို့ပြည်နယ်မှာတွေ့ရပါတယ်။အဆောက်အဦတွေကတော့နေရာတိုင်းမှာပေါ်ပါတယ်ခင်ဗျာ။နှစ်ပြည့်အဆောက်အဦတွေကိုဖျက်တယ်ပြီးတော့အသစ်ပြန်လည်တည်ဆောက်တာဖြစ်တဲ့အတွက်နေရာတော်တော်များများအဆောက်အဦတွေကိုတွေ့ရပါတယ်။ကိုရီးယားသားတော်တော်များများကလည်းအဆောက်အဦမှာအလုပ်လုပ်ကြပါတယ်။အဲဒါလို့ဆိုရင်ကျွန်တော်ညီကိုရီအနေနဲ့အလုတ်ဖောင်တင်တဲ့အခါဘယ်မျိုးတွေကိုရွေးချယ်ရမယ်ဆိုတာမိမိဘာသာစဉ်းစားဆုံးဖြတ်လို့ရပြီလို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာလူတော်တော်များကတော့အထက်ပိုင်းမျိုးတော်တွေဖြစ်တဲ့ဆိုးမျိုးအင်ချုံမျိုးဂေါင်ဂီလိုမျိုးတွေကိုရွေးချယ်ကြပါတယ်အထက်ပိုင်းမျိုးတွေရဲ့အသာချက်ကတော့နာမည်ကြီးတော်တော်များများကအထက်ပိုင်းမှာပဲတရှိရပါမျိုးတော်ဆိုးမျိုးတရှိတယ်မြမပြည်ကိုပြန်တဲ့အခါအလွယ်တကူပြန်လို့ရတယ်လေစိတ်ကလည်းလေဒိတ်တရှိရအင်ချုံမျိုးကလည်းအထက်ပိုင်းမှာပဲတရှိတာပါမြမာတွေစုံစည်းရအရာဖြစ်တဲ့မြမာမျိုးတော်လိုတင်စားခေါ်တဲ့ဘူဖြောင်းမျိုးကလည်းအထက်ပိုင်းမှာပဲတည်ရှိတာပါကိုရီးယားနိုင်ငံရဲ့နာမည်ကြီးဈေးဒုံတဲမွန်ကလည်းအထက်ပိုင်းမှာပဲတည်ရှိတာဖြစ်ပါတယ်ခင်ဗျာအောက်ပိုင်းကနေကျွန်တော်တို့အထက်ပိုင်းကိုလာပြီဆိုရင်အမြန်ရထား KTX ခတ်တဲ့တော်များများပေးရပါတယ်အဲ့တော့
အောက်ပိုင်းကနေအထက်ပိုင်းတက်ဖို့ဆိုတာမလွယ်ကူပါဘူးခင်ဗျဒါတော့ကိုရီးယားနိုင်ငံနဲ့ပတ်သက်တဲ့ဘူးသူတာတွေကိုကျွန်တော်တင်ပြပေးခဲ့တာဖြစ်ပါတယ်ခင်ဗျာကိုရီးယားနိုင်ငံရဲ့အကြောင်းကိုဒီထက်ပိုပြီးတော့ပြည့်ပြည့်စုံစုံသိချင်နေဆိုရင်တော့ကျွန်တော်ရဲ့ကိုရီးယားအောင်ကြီး YouTube Channel ကို Like and Subscribe လုပ်ထားခဲ့ပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ